က်ကြီးကဘာတွေဖြစ်ကုန်လဲတော့မသိတော့ဘူး။ဒါနဲ့ကလေးကြီးကထောင်ထဲမှာဆိုလာပဲ။ငါမြည်လေးကိုလည်းပြည့်ပြည့်မထားနဲ့ဦးဟာဟမ်ဘာဖြစ်လို့လဲဗားမရရဲ့သမီးမသမီးရာရင်ပြင်းဆွဲတာမဟုတ်ဘူးကိုဝင်ရှိနေတာရှင်လေနေတာဘယ်လိုဖြစ်တာလဲနေတာဘယ်လိုဖြစ်တာလဲမာရုနေရမစောကြလာတော့ကြမယကမာကြီးတို့ကလေးကိုဦးစင်းတို့ပရာဟိတခရမလူစလုံးသူတလုံးဖျောင်းဆော့ဆော့ပေးပါမယ်ကွယ်မေမလေးဒီမလေးမလေးကွယ်ကွယ်မေမလေးလေးလေးဒီလိုလေးတဲ့အမရိုင်းဒီမလေးမမဘာလို့ဒီနေမလေးကွယ်